င်္ဂလာပါရှင်ဇန်နဝါရီလ14ရက်နေ့ IBE စီကြောင်းတော်ကြီးလှူရှာဆောင်ရွက်မှုများဖြစ်သည့်ပညာရေးဆောင်ရွက်သည့်တည်တတိယကြိမ်မြောက်ဘူစတာကိုဗစ်ကာကွယ်ဆေးထိုးပါသည့်တည် KBU ကျွမ်းကျင်ဗုဒ္ဓတက္ကသိုလ်၏စာပေမှုချသည့်တည်အာဟာရဒါနဆွမ်းလူရှင်များစရဲအကြောင်းအရာများကိုကျမစုံတိမောင်ကတင်ဆက်ပေးသွားမှာဖြစ်ပါရရှင်ကျွန်တော်တို့ရတဲ့ကတော့နိုင်တရင်တော့နေထိုင်ကြတော့တန်ဃာတို့အားဟာရဂျန်နာအာယုံဇွန်နေဇွန်နေလူဝဲဦးတို့ပစ္စည်းများကိုကျွန်တော်မျိုးထောက်900ကျပ်ကိုအငယ်ချင်းများမှာစူပါဝူရံခဲ့ကြပါတယ်ရှင်။ဒီမှာနိုင်ငံသူနိုင်ငံသားအားလုံးစိတ်ချမ်းသာကြီးကိုယ်ကြီးကျန်းမာခြင်းပြီးဆိုရင်ငြိမ်းချမ်းသောမြန်မာနိုင်ငံကြီးကိုအမြဲဆုံးပိုင်ဆိုင်နိုင်ပါစေလို့ကျွန်မစွန်သတိမောင်နဲ့